လက်ရှိမြန်မာနိုင်ငံရဲ့အခြေအနေဟာလွန်ခဲ့တဲ့နှစ်ပေါင်းများစွာကဆင်းရဲခဲ့တဲ့တရုတ်ပြည်ရဲ့အခြေအနေမျိုးဖြစ်နေတာကြောင့်ကျန်းမာရေးနဲ့ပတ်သက်လို့ငွေသုံးနိုင်သူတွေသာဂရုစိုက်နိုင်ကြတာပါကျန်းမာရေးထိမ့်သိမ့်ခြင်းရင်ခြေထောက်ကနေစပြီးထိမ့်သိမ့်မှဆိုတဲ့တရုတ်စကားပုံတစ်ခုဟာဘာကိုရည်ညွှန်းနေပါသလဲတရုတ်နီးပညာနဲ့ခြေထောက်ဆေးစိတ်နဲ့ဆိုတာဂျင်ဂျင်ဆင်ပျော်စိတ်နဲ့လှုပ်ထားတဲ့ဆေးတွေနဲ့ဆင်ရတာဖြစ်ပြီးဆေးစိတ်ပြီးတာနဲ့ခြေထောက်ကိုအကျောပွင့်စီလိမ်စားနေပို့တလိဆန်ကျိုးနဲ့ခြေပြားကိုနှိမ့်နေရပါတယ်မြန်မာပြည်ကဒီတရုတ်နီးပညာနဲ့ခြေထောက်ဆေးစိတ်နဲ့လုပ်ငန်းရောက်လာတာ10နှစ်ရှိနေပြီးနိုင်ငံခြားသားနဲ့တရုတ်လူမျိုးတွေကအဓိကလာကြတယ်လို့ဗဇွန်အောင်ရေကျော်လန်းက Beauty Choice ဆိုင်ကနွမ်းဟွန်ခန်းကပြောပြပါတယ်တရုတ်စကားပုံစွာရှိတဲ့အမျိုးလူတွေထိမ့်သိမ့်မယ်ဆိုရင်တော့အခြေထောက်နေစပြီးထိမ့်သိမ့်ပါတဲ့เนาะအဲ့လိုမျိုးပေါ့စိတ်စိမ်ပိုင်းပေါ့เนาะတရုတ်နဲ့ foreigner တွေများတွေးလည်ပမှုအကောင်ပြီးလေးဘက်နာဝေဒနာကိုကာကွယ်ပေးတယ်လို့မျက်စီအားလည်းကောင်းစေတဲ့ခြေထောက်စိတ်စိမ်နာဟာပတ်စံသုံးနိုင်တဲ့လူတွေပဲလုံနိုင်တာဖြစ်ပြီးမြမပြည်စည်းဝါးရေးတိုးတက်လာမှမြမပြည်သူတွေခြေထောက်စိတ်စိမ်နာစိတ်ဝင်စားလာနိုင်မယ်လို့ Mr. Wan Thong Ching ကပြောပါတယ်ဒီနေ့လည်းတော့中国那个时候啊这个整个社会啊这个发展水平还比较落后他没有那么多的那个这个经济都起来以后他有各个行业都比较发达了像现在缅甸还是相对比较落后的所以说我的建议啊还是你们好好的发展经济人民都富了以后啊都有钱了以后啊才会来做足疗现在来做那些人啊只是一些非常有钱的一些人或者是非常 high level 的一些人还是要发展你们的经济这是我的建议ခြေထောက်ဆေးစိမ်းနာဟာထိရောက်တဲ့ကျန်းမာရေးကာကွယ်စောင့်ရှောက်မှုတစ်ခုဆိုတာနမ်မွန်ခမ်းတရားအသေးစိတ်ပြောပါအောင်မယ်။ဟိုကခြေထောက်လေးစိမ်းသေးတာခြေထောက်နှိပ်သေးတယ်ဆိုရင်သူကတွေးလဲပတ်မှုတွေလဲကောင်းတဲ့လေးဖက်နာတာတွေပါကာကွယ်စီတဲ့လေးဖြက်တာတွေပါဖြစ်တတ်တယ်မဟုတ်လား။ဒီအဲ့ဒီဟာတွေလဲကာကွယ်သေးရေပေါ့။ကိုကအမြဲတမ်းခြေထောက်စိမ်းသေးတယ်ခြေထောက်နှိပ်သေးဆိုလူလဲနှုတ်ပြတဲ့လန်းဆန်းတဲ့အကျော်တွေပါတွေလဲပွင့်နေအဲ့လိုမျိုးပေါ့။ကျမရေးတော့အရင်ကောင်းတယ်လူတွေကအရင်တော့ကကျတော့ပြောပြောမယ်အော်နှိပ်တယ်ဆိုတော့ပင်ပင်မှာပဲနှိပ်နှိပ်အတူတူပဲပေါ့အိမ်မှာလည်းနှိပ်နေတာပဲအချင်းချင်းအဲကျတော့စီအနီးပညာဆရာမတို့နှိပ်ပေးတာနဲ့ကိုကိုအိမ်မှာနှိပ်တာနဲ့တော့ကွာတာပေါ့နော်ဒီဘက်မှာကျတော့ညီလည်းကြတယ်ပေါ့အကျော်လည်းထီတယ်လေဟိုမှာနှလုံးဆိုနှလုံးအစာအိမ်ဆိုအစာအိမ်ပေါ့နော်အမျိုးသွေးတော်စီချိုရှိတဲ့လူအတွက်လည်းကောင်းတယ်လေအဲပရင်ခေတ်ကတည်းကပဲအရင်တော့နန်းသွေးမှလေတမားတော်ဆိုသူကပရင်တွေစိန်ဖို့ဆိုတော့ကန်နဲ့မှလေအဲစေးပြင်းတွေလည်းတော့ခူရတယ်ခူပြောဒီလိုမျိုးကန်နဲ့မှလေပရင်တွေအမျိုးစိန်လေးရအရင်တော့ခေတ်ဆိုတော့လေတမားတော်တွေကပရင်တို့စိန်လေးရအဲ့လိုမျိုးပေါ့